တစ်ဆက်ပေးတော့မယ့်သတင်းကြောင်းရာတွေကတော့2029ဆက်စင်ရေးကြောင်းဆေးအနာရှင်စနစ်လုံးဝပြုတ်ချနိုင်ရမည်ဆိုသောယုံကြည်ချက်ခံမာလာပြီးစစ်တပ်၏ဘလူးရုပ်ကိုခွာချနိုင်ခဲ့ဟုညီညောင်မဟာမိတ်တုံးဘွဲ့ပြောဆိုတဲ့ကြောင်းရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတွင်စတင်ခဲ့သော2029ဆက်စင်ရေးကြောင်းအနာရှင်စနစ်လုံးဝပြုတ်ချနိုင်ရမည်ဆိုသောယုံကြည်ချက်ခံမာလာပြီးစစ်ကောင်စီ၏ဘလူးရုပ်ကိုခွာချနိုင်ခဲ့ကြောင်းမြောက်ပိုင်းညီနောင်မဟာမိတ်တုံးဘွဲ့ကထုတ်ပြန်ပြောဆိုလိုက်သည်အော်တိုဘာလ29ရက်နေ့မှာစတင်ခဲ့သော2029ဆက်စည်ရေးသည်ရှမ်းမြောက်ဒေသမှာအစပြုခဲ့တော်လဲယခုအချိန်တွင်မြန်မာနိုင်ငံအနှံကျယ်ပြန့်တဲ့ထက်ကျယ်ပြန့်လာပြီးစစ်ကောင်စီအုပ်ချုပ်မှုအောက်တွင်မနေထိုင်လိုသောလူတိုင်းသည်ရရလက်နဲ့ရသည့်နေလန့်ပေါင်းစုံဖြင့်တော်လန့်တိုက်ပွဲဝင်နေကြပြီဖြစ်ကြောင်းအဆိုပါမြင်ကွင်းနှင့်အတူညီနောင်မဟာမိတ်တုံးဘွဲ့ပါဝင်တော်လန့်ရေးအဖွဲ့အစည်းများ၏40ရက်များအောင်ပွဲရလက်များကြောင်းလူအပေါင်းစိတ်နှလုံးရှင်ပြောင်းရသောအခိုက်အတန့်များဖြစ်ပေါ်စေသည်မှာအမှန်ပင်ဖြစ်ကြောင်းညီနောင်မဟာမိတ်တုံးဘွဲ့ကပြောဆိုသည်မဖြစ်နိုင်သည်မှာမရှိဟုသောစကားသည်2029ဆက်စင်ရေးကြောင်းတော်လန့်ရေးအဖွဲ့အစည်းများနှင့်စစ်ကောင်စီကိုတော်လန့်နေကြသောသူတိုင်းအတွက်ယုံကြည်မှုခွန်အားကိုပုံမရရှိစေကာဆရာနာရှင်စနစ်ကိုယခင်ကမပြုတ်ချနိုင်ခဲ့တော့လဲယခုအချိန်တွင်လုံးဝပြုတ်ချနိုင်ရမည်ဟုသောယုံကြည်ချက်မှာတရားပိတိယခိုင်မာလာစေခဲ့ကြောင်းဤသည်မှာတာ၍မှန်ကန်ကြောင်းစစ်ကောင်စီ၏နေစနဲ့များဆုံးလွတ်ဆုံးရှုံးနေရသောစခန်းကြီးစခန်းငယ်များကသက်သေပြနေခြင်းပင်ဖြစ်ကြောင်းညီနောင်မဟာမိတ်တုံးဘွဲ့ကထုတ်ပြန်သည်ဆရာနာရှင်စနစ်ကိုတိုက်ထုတ်ကြိုးပမ်းမှုတမိုင်းတလျှောက်အင်းအချိန်တွင်မြမတက်မရုံဟုခေါ်သောစစ်ကောင်စီကိုအမြင့်ပြုတ်မသွားသည့်တိုင်တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းများ၏စီးလုံးညီညွတ်မှုဟန်ချက်ကြီးတိုက်ပွဲပေါ်ဆောင်မှုတို့ကြောင့်ဘလူးရုပ်ပေါ်သွားအောင်ပြုလုပ်နိုင်သည်မှာလဲအမှန်ပင်ဖြစ်ကြောင်းဆရာနာရှင်စနစ်အမြင့်ပြုတ်ရေးအတွက်မူယခုထက်ဆက်လက်ကြိုးပမ်းရအောင်မည်ဖြစ်ကြောင်းညီနောင်မဟာမိတ်တုံးဘွဲ့ကတိုက်တွန်းသည်မြမပြည်သူလူထုတရားလုံးကိုဆယ်စုနှစ်ပေါင်းများစွာလက်နက်အားကိုဖြင့်ဖိနှိပ်နိုင်ခြင်းမရင်ခြင်းခိုးဆိုးလူရဲတပ်ဖြတ်မှုကြောင့်ပြည်သူတရားလုံးကမလိုလားသောစစ်ကောင်စီကိုယခုထက်ပုံမချိနဲ့အာရုံသွားစေရန်အတွက်တော်လည်းရေးအဖွဲ့အစည်းအဟောင်းအသက်တို့ကသာမကမြမပြည်သူလူထုတရားလုံးကလည်းလှဲနေလျောင်မြင်းဆောင်မကျန်တော်လန်တိုက်ခတ်ရမယ့်အချိန်သို့ရောက်ရှိလာခဲ့ပြီဖြစ်ကြောင်းညီနောင်မဟာမိတ်တုံးဘွဲ့ကတိုက်တွန်းလို့ဆိုထားသည်ဆလဘီကံကောင်းမြို့နယ်တွင်ကင်းမုံဝေရန်ထွက်လာသောစစ်ကောင်စီတပ်သားများကိုတိုက်ခတ်မှု6ဦးသေဆုံးတောင်သာတွင်စစ်တပ်တပ်ဆွဲထားသောနေရာကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။မကွေးတိုင်းကံကောင်းမြို့နယ်မြောက်ပိုင်းတွင်ကင်းမုံဝေရန်ထွက်လာသောဂျမ်ဖက်စစ်ကောင်စီတပ်ဖွဲ့ဝင်များကိုဖိခတ်တိုက်ခိုက်ခဲ့ရာ6ဦးသေဆုံးခဲ့ကြောင်း Challenge Defense Force ကလေးကပေါ်ကံကောင်း CDF KKG ထံမှသိရသည်ဒီဇင်ဘာလ21ရက်နနက်ပိုင်းကကံကောင်းမြို့နယ်မြောက်ပိုင်းအနောက်တော်လီကျေးရွာ၌တပ်ဆွဲထားသောအကြမ်းဖက်စစ်ကောင်စီတပ်သားများကင်းမုံဝီရန်ထွက်ခွာလာစဉ်တော်လီပူပေါင်းတပ်ဖွဲ့မှ6မြောင်းပစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သားပြူစောတိ6ဦးသေဆုံးခဲ့ကြောင်းသိရသည်။အဆိုပါတိုက်ခိုက်မှုကို CDF KKG တရင်လီတပ်ဖွဲ့များနဲ့ကံကောင်းမြို့နယ်ဘကဖားတို့ပူပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးပူပေါင်းတပ်ဖွဲ့ဝင်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရသည်။ထို့ပြင်မန်လေးတိုင်းတောင်သာမြို့နယ်ပဲခင်ကြီးကျေးရွာဖုံရီကျောင်း၌တက်ဆွဲနေထိုင်သောအကျန်းဖက်စကောင်စီတပ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခတ်ခဲ့ကြောင်းနထူးကြီးမြို့နယ်တရင်တာဝန်ခံကပြောကြားသည်ဒီဇင်ဘာလ22ရက်ညနေ 9:00 ခန်းကတောင်သာမြို့နယ်ပဲခင်ကြီးကျေးရွာဖုံရီကျောင်း၌အင်အား20ခန်းဖြင့်တက်ဆွဲထားသောအကျန်းဖက်စကောင်စီတပ်သားများကိုရှာထူဝနီပညာတိုက်ခတ်ရေးဒရုန်းများဖြင့်ဘုံသီးသုံးလုံးကျဲချတိုက်ခတ်ခဲ့ပြီးအကျန်းဖက်စကောင်စီတပ်သားထိခိုက်ဒေဆုံးမှုသိရှိနိုင်ရန်စုံစမ်းနေစေဖြစ်ကြောင်းသိရှိရသည်ဆက်လက်ပြီးဒီနေ့ဒီဇင်ဘာလ23ရက်တရက်တာအတွင်းဖြစ်ပျက်ခဲ့တဲ့သတင်းတွေကအထူးကြတဲ့သတင်းတွေကိုစူးစီးဖော်ပြလိုက်ပါတယ်။မန်တုံကို TNL သိမ်းပြီးနောက်စစ်ကောင်စီကလေကြောင်းမှာဘုံ100ကျော်ကျဲချရှမ်းမြောက်ရှိမန်တုံမြို့စစ်ကောင်စီတပ်ခလာရ130တရင်ကိုတအောင်းတမတော် TNL ကတိုက်ခိုက်သိမ်းပိုက်ပြီးနောက်စစ်ကောင်စီကလေရင်ဖြင့်70ကျင်းလာရောက်ကဘုံသီးများစွာကျဲချတိုက်ခိုက်ခဲ့တယ်လို့ TNL ကသတင်းထုတ်ပြန်ပါတယ်။မန်တုံမြို့အနီးတစ်ဝိုက်ကိုစစ်ကောင်စီတပ်ကဒီနေ့ညပိုင်းမှာ wine trap လေးရင်ဖြင့်70ကျိန်းဘုံ112လုံးလာရောက်တဲ့ချပြစ်ခတ်တိုက်ခတ်ခဲ့တယ်လို့ဆိုပါတယ်။မန်တုံတိုက်ပွဲမှာမြေပြင်သို့ရောက်ရှိနေတဲ့ဒေသခြေစားရွှေဖီမြေတရင်ဌာနကခလာရ130တရင်ကို TNL နဲ့ပူးပေါင်းတပ်ဖွဲ့ကဒီနေ့ညနေအလုံးစုံသိမ်းပိုင်နိုင်ခဲ့တယ်လို့ဓာတ်ပုံနဲ့တကွာဖော်ပြပါတယ်။ Lycon နဲ့ဖဲခုံမြို့မှာတိုက်ပွဲပြင်းထန်နေ။ Lycon နဲ့ဖဲခုံမြို့မှာတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီရဲ့လေယံပါဝင်လက်နက်ကြီးများဖြင့်ဘုံကျဲတိုက်ခိုက်မှုကြောင့်ပြည်သူလူထုနေအများမီးလောင်နေရလို့ဒေသခံတရင်းမြကပြောပါရယ်ဒီဇင်ဘာလ18ရက်နေ့နောက်ပိုင်းနှစ်ဖက်တိုက်တွေ့မှုမရှိရယ်လွိုက်ကောမျိုးတိုက်ပွဲမှာဒီနေ့မနက်ပိုင်းကစလို့တိုက်ပွဲပြင်းထန်ခဲ့လို့သိရပါရယ်လွိုက်ကောမျိုးမကြဆုံးရေးအတွက်
ကျန်းရှိနေတဲ့၎င်းတို့တပ်ဆွဲရနေရာတဝိုင်းရှိနေအိမ်များကိုစစ်ကောင်စီရဲ့ရည်ရွယ်ချက်ရှိရှိနေစဉ်ပုံတိကျချခြင်းမိရှုခြင်းများပြုလုပ်နေတယ်လို့ကရင်ပြည်သတင်းရင်းမြစ်ကအသိပေးပါတယ်။ဟောင်းမလင်းမြို့နယ်ရှိစစ်ကောင်စီရှေ့တန်းစခန်းတစ်ခုကိုပြည်ပြူပေါင်းတပ်ဖွဲ့များတင်ယူစကိုင်းတိုင်းဟောင်းမလင်းမြို့နယ်ရှိစစ်ကောင်စီရဲ့ရှေ့တန်းစခန်းတစ်ခုကိုပြည်သူ့ကာကွယ်ရေးတပ်
ဒီလောင်ကျေးရွာတို့ကိုလေကြောင်းမှာဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ဟောင်းမင်းမြို့နယ်အတွင်းရွာချင်းစနေတဲ့စီးပင်သာနောင်ဆန်းကျင်တဲ့ဒီလောင်ကျေးရွာနေရှိစစ်ကောင်စီနဲ့ရှမ်းနီတဲ့ပူးပေါင်းတပ်ဖွဲ့များရှေ့တဲ့စခန်းတစ်ခုကိုပြည်သူ့ကာကွယ်ပူးပေါင်းတပ်များကဒီဇင်ဘာလ19ရက်မှာတိုက်ခိုက်သိမ်းပိုက်ခဲ့တာပါ။စစ်ကောင်စီရဲ့စကိုင်းဝင်ကြီးချုပ်လက်အဖွဲ့လမ
ဝင်နှံများလမ်းလျှောက်ပွဲပြုလုပ်နေစဉ်မိုင်းဆွဲတိုက်ခိုက်ခံရတယ်လို့ Golden Eagle Force မုံရွာအဖွဲ့တာဝန်ရှိသူတို့ကပြောပါတယ်။ဒီနေ့မနက်ပိုင်းကမုံရွာမြို့ကန်တာယာမှာစစ်ကောင်စီခန့်ဝင်ကြီးချုပ်ပါဝင်စစ်ကောင်စီလက်အောက်ခံဝင်နှံများဟာလုံခြုံရေးအင်အားများပြားယူပြီးလမ်းလျှောက်ပွဲပြုလုပ်နေစဉ်မိုင်းတလုံးဖောက်ခွဲကတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်များနဲ့လက်အောက်ဝင်နှံများအများအပြားဒဏ်ရာရရှိသွားပြီးစစ်ကောင်စီခန့်ဝင်ကြီးချုပ်ဇနီးဖြစ်သူမှလည်းမိုင်းပေါက်ကွဲမှုကိုကြောက်လန့်ပြီးနှလုံးဖောက်ပြန်ကဆေးရုံတင်ထားရတယ်လို့သိရပါတယ်။ The Wave ရုပ်ရှင်မှာရန်ပုံငွေကျပ်သိန်း80ကို ABSDF ထံပေးပို့ထောက်ပံ့ဆရာနာရှင်တော်လိုင်းရဲ့ရုပ်ရှင်ဖြစ်တဲ့ The Wave ရုပ်ရှင်ပြသခြင်းမှာရရှိထားတဲ့ရန်ပုံငွေနဲ့မှာကျပ်သိန်း80ကိုမြို့သားညီညွတ်ရေးဆိုရာ NUG ကပေးပို့ထောက်ပံ့ခဲ့တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ကဒီနေ့သတင်းထုတ်ပြန်ပါတယ်။ ABSDF ဟာ NUG နဲ့စစ်ရေးရရောနိုင်ငံရေးရရောမဟာမိတ်တွေအနေနဲ့ရပ်တည်နေတာကြောင့် NUG ထံမှငွေကြေးနဲ့လက်နက်ခဲယံထောက်ပံ့များရရှိတယ်လို့ ABSDF ပြန်ကြားရေးတာဝန်ခံရဲဘော်ပြည့်ဖြူကျော်ကပြောပါတယ်။ ABSDF ဟာလက်တလုံးမှာစကိုင်းကချင်ကရင်တနင်္သာရီရှမ်းပြည်နယ်တိုက်ပွဲများအတွင်တော်လိုင်းရာစုများနဲ့လက်တွဲတိုက်ခိုက်နေပါတယ်။အိန္ဒိယမြန်မာနယ်စပ်ရှိစကောင်းစီတပ်စခန်းကိုအေးအေးစခန်းသိမ်းတိုက်ပွဲဆင်နွှဲနေမြန်မာအိန္ဒိယနယ်စပ်ရှိစကောင်းစီတပ်စခန်းတစ်ခုကိုသိမ်းပိုင်နိုင်ရေးရခိုင်တပ်တော်ရေးကထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ညီနောင်မဟာမိတ်တုံးပွဲကသတင်းထုတ်ပြန်ပါတယ်ဖလဝါမြို့နယ်အိန္ဒိယနယ်စပ် BB9 မြေဝရွာရဲ့တောင်ပံ5ကီလိုမီတာကွာနယ်စပ်မှတ်တိုင်း BB5 ရဲ့အရှိဘက်ရှိ0.389 စကန်ကိုအပြည့်နဲ့အချိန်မုံတိုက်ခိုက်နိုင်ဖို့အေအေကထမှန်စ조사နေတယ်လို့အသိပေးပါတယ်စကောင်စီတန်းတဲ့အေအေဟာရခိုင်ပြည်နယ်မောင်တော်နယ်ကြောက်ဖြူမြို့နယ်တို့မှာတိုက်ပွဲများဖြစ်ပွားခဲ့ပြီးစကောင်စီတပ်ကလက်နက်ကြီးပစ်ကိုတွေရှိခဲ့တယ်လို့သိရပါတယ်ကဘာလုံးဆိုင်ရာအကြမ်းဖက်မှုအစီရင်ခံစားပါမြန်မာနိုင်ငံနဲ့ပတ်သက်၍မှားယွင်းတဲ့အချက်အလက်များကိုကန်နိုင်ငံကြားရေးဖယ်ရှားကဘာလုံးဆိုင်ရာအကြမ်းဖက်မှုအစီရင်ခံစား2022မှာမြန်မာနိုင်ငံနဲ့ပတ်သက်၍မှားယွင်းဖော်ပြထားတဲ့အချက်အလက်များကိုအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကဖော်ရှားလိုက်တယ်လို့ NUG လူခွင့်ရင်ဝန်ကြီးဦးအောင်မျိုးမင်းကပြောပါရယ်။ပြီးခဲ့တဲ့နိုဝင်ဘာလ30ရက်မှာအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်ခဲ့တဲ့အစည်းအဝေးခန်းစာမှာအကြမ်းဖက်မှုနဲ့ပတ်သက်လို့အာဏာသိမ်းစစ်ကောင်စီရဲ့အကြမ်းဖက်မှုများကိုလုံးဝဖော်ပြခြင်းမရှိဘဲပြည်သူ့ကာကွယ်ရေးတပ်ဖွဲ့များ PDF တိုင်းဒေသနဲ့ကိုင်တပ်ဖွဲ့များရဲ့အမိများကိုသာဖော်ပြခဲ့ရာအမျိုးသားညီညွတ်ရေးဆိုရာ NUG နိုင်ငံသားရေးဝန်ကြီးဌာနနဲ့ဒီမိုကရေစီရဲ့တက်ကြွလှုပ်ရှားသူများရဲ့